တခြားသူတွေကို လိန်ညာနေတာကကိုကိုကိုလိန်ညာနေတာထက်ဆိုရင်ဘာမှမပြောပါတော့ပါဘူးအကြောင်းမလို့ဘယ်တော့မှကိုကိုကိုမလိန်ပါနဲ့ကိုကိုကိုအပေါ်မှာမညာပါနဲ့ကိုမမတူထူးကြတာတွေကို လုပ်ဖို့တတိမရှိဘူးဆိုရင်ကိုကတာမန်တူဘဝနဲ့ပဲအမြဲတမ်းနေထိုင်သွားရမယ် ဲ့တော့ထူးခြားတဲ့သူတယောက်ဖြစ်ချင်တယ်ဆိုရင်တော့မတူတာတွေလုပ်ဖို့တက်တီးရှိရမယ်ဘောမှာလောတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဘာမှမလုပ်ဖဲနဲ့တော့ဘာမှရမှာမဟုတ်ဘူးတချို့သူတွေကြတော့လေဘာမှမလုပ်ဘဲတခုခုရဖို့ညှော်လင့်နေကြတယ်ဒါဟာတိတ်ကိုမှားတာပဲ ကိုယ့်ရဲ့ဘဝကကိုပေးခြင်းတဲ့တည်င်းစကားတွေပဲဖြစ်တယ်။ဒါကြောင့်ကိုကကောင်းတဲ့တည်င်းစကားတွေကို ပေးခြင်းတာလား။ဆိုးတဲ့တည်င်းစကားတွေကို ပေးခြင်းတာလား။ကိုမှရွေးချယ်ပိုင်ခွင့်ရှိတယ်။ကိုမတိသေးဘူးဆိုတာကိုသိနေတဲ့သူတွေကတကယ်တမ်းမတိတဲ့သူမဟုတ်ဘူး။တချို့လူတွေကြတော့ကိုမတိသေးတာကိုမတိသေးတာ။ အဲ့လိုလူမျိုးကမှတကယ်မသိတဲ့လူလို့ပြောလို့ရတာဘလောက်ပဲသေးဖွဲတဲ့အရာတွေတွေလုံနေရပါစေကြီးမာတဲ့ချစ်ချင်းမေတ္တာနဲ့လုပ်ကြည့်ပါအောင်မြင်မှုတိတ်ကိုလွယ်ကူပါလိမ့်မယ်တိလူစိတ်ပြင်းထန်တဲ့သူတယောက်ဖြစ်ပါစေဒါပေမဲ့ဆက်ဆုတဲ့သူတခြားသူတွေကို လိုက်ပြီးတော့ အကဲဖြတ်နေတဲ့သူတော့မဖြစ်ပါစေနဲ့အခုအခိုက်အတန့်လေးတွေမှာပျော်ရွှင်အောင်နေပါ။ဘာကြောင့်လဲဆိုတော့အခုအခိုက်အတန့်လေးတွေက ကိုယ့်ရဲ့ဘဝပဲ။ဘယ်သူကရွှေလဲ။ဘယ်သူကရွှေရည်စိန်ထားတဲ့သူလဲဆိုတာကို သိအောင် လေ့လာပါ။ဒါမှကိုယ့်ရဲ့ဘဝက ပို့ပြီးတော့ပြောစရာကောင်းပါမုန်တိုင်းတွေကိုဖြတ်သန်းနေတဲ့အချိန်မှာတောင်မှ တောက်ပနေတဲ့သူတွေကိုသိကူလေးစားတာပဲအဲတော့ကို့ဘဝမှာလည်းမုန်တိုင်းတွေဖြတ်ကျော်နေရရင်တောင်တောက်ပနေလိုက်စမ်းပါကိုယ်တွင်မကောင်းမိမဲ့ကိုစုတ်ကင်ထားမိတဲ့အရာတွေကို ဆွန့်လွတ်ဖို့အတွက်လိလာလိုက်တဲ့အချိန်ကဘဝမှာပျော်စရာကောင်းဆုံးအချိန်ဖြစ်လိမ့်မယ်။ဒီတော့ဆွန့်လွတ်ပါ孤爷，谁看咱这对高木？孤爷，谁年纪不短，得求到肚里个香味来哒，得求到肚里呢微微腻来哒哈。孤爷，阿内这么好不？阿达个年纪伢都可怜。 ကိုကြားကျင်တဲ့စကားတွေကိုမပြောဘဲကိုကြားတင်တာတွေကိုပဲပြောတတ်တဲ့သူတွေကိုဘဝထဲမှာတင်ထားတဲ့နေတိတ်ဆိတ်ငြိမ်သက်မှုနဲ့ပဲထိုက်တန်တဲ့သူတွေအတွက်ကိုယ့်ရဲ့စကားလုံးတွေကိုမဖြုံးတိမိပါစေနဲ့တချို့လူတွေကဘာမှမပြောတာနဲ့ပဲထိုက်တန်နေတယ် လက်မလျှော့ပါနဲ့တခါတလေမှာကိုမျောလင့်နေတဲ့အရာတွေကကိုမထင်ထားတဲ့အချိန်မှာရောက်လာတတယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေတို့ဘဝအတွက်တန်ဖိုးရှိတဲ့ဆိုးရိမ်များတာဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြေပြေရှင်းရှင်းနဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကတော့ကိုညာလေးအောင်ပါ